ကျမမိတ်ဆွေပရိသတ်များမင်္ဂလာပါရှင်ဒီကနေ့မှာတော့နေ့တိုင်းတရားထိုင်တဲ့အကြောင်းရင်းဆက်ကူနဲ့သိပ္ပံအဘိဓမ္မာနည်းကျရရှိနိုင်မဲ့အကျိုးတရားများအကြောင်းကိုပြောပြတင်ဆက်ပေးခြင်းပါရှင်တရားထိုင်ခြင်းဟာစိတ်ရဲ့ငြိမ်းချမ်းမှုကိုရရှိစေပြီးကိုယ်တောင်းကိုပို့ပြီးနားလည်သဘောပေါက်လာစေတဲ့အလေးအကျင့်တစ်ခုဖြစ်ပါတယ်အချိန်နည်းနည်းပဲဖြစ်စေများများဖြစ်စေနေ့စဉ်နေ့တိုင်းတရားထိုင်တဲ့အကြောင်းရင်းဆက်ကူကိုဖော်ပြလိုက်ပါတယ်1ပိုတတိကောင်းပြီးစင်ကျင်နိုင်စွမ်းကောင်းလာစေတယ်။နေတိုင်းတရားထိုင်မယ်ဆိုရင်တင့်ရဲ့အတွေ့အကြံနဲ့အလောက်ကံတွေမှာပို့ပြီးတော့တတိကောင်းလာမှာဖြစ်ပါတယ်။ပုံမှန်အဖြစ်တင့်ရဲ့စိတ်ဟာတနေ့ကုန်တည်ငြိမ်မှုမရှိပဲဟိုဟိုတီတီရောက်နေလေရှိပါတယ်။တရားထိုင်ခြင်းအပြင်ဘယ်အတွေ့ကတော့ယုံကြည်လက်ခံသေးနဲ့ဘယ်အတွေ့ကတော့အချင်းချင်းဖြစ်စေရဲဆိုတာကိုခွဲခြားလာနိုင်မှာဖြစ်ပါတယ်။ဒါအပြင်လက်ရှိအချိန်ပေါ်မှာအာရုံစူးစိုက်နိုင်စွမ်းတိုးတက်လာစေနိုင်ပါတယ်။2. မလိုအပ်တဲ့စိတ်ဖိစီးမှုတွေကိုလျော့နေစေရယ်။လူတိုင်းစိတ်ဖိစီးမှုနဲ့မကင်းနိုင်ကြပါဘူး။တချို့သောစိတ်ဖိစီးမှုတွေကရှောင်လွှဲလို့မရနိုင်ပါဘူး။စိတ်ဖိစီးမှုများခြင်းဟာကျန်းမာရေးကိုထိခိုက်စေနိုင်ပါတယ်။တရားထိုင်ခြင်းကတော့နေ့စဉ်နေ့တိုင်းမှာမိမိကိုယ်ကိုပြန်လည်ဆန်းစစ်နိုင်စေပြီးအသက်ရှူသွင်းရှူထုတ်တိုင်းမှာလက်ရှိအချိန်ကိုပဲအာရုံစိုက်စေပါတယ်။ဒါကြောင့်စိတ်ဖိစီးမှုတွေများပြားလာခြင်းကိုဟန့်တာပေးပြီးတော့စိတ်ရဲ့ငြိမ်းချမ်းတည်ငြိမ်မှုကိုရရှိစေနိုင်ပါတယ်။ 3. စိတ်ခံစားမှုတွေကိုပိုပြီးထိန်းသိမ်းလာစေနိုင်တယ်။လူသားအလုံးကစိတ်ခံစားမှုတွေနဲ့မကင်းနိုင်ကြပါဘူး။ပျော်ရွှင်တဲ့စိတ်ဆိုးဒေါသဖြစ်တဲ့ဝမ်းနည်းတဲ့စသဖြင့်နေ့စဉ်နဲ့အများစုသလိုစိတ်ခံစားမှုမျိုးစုံဖြစ်ပေါ်နေတတ်ကြပါတယ်။လူအများစုကသူတို့ရဲ့စိတ်ခံစားမှုတွေကိုမထိန်းချုပ်နိုင်တတ်ကြပဲအလွယ်တကူလက်ခံခံစားလိုက်တတ်ကြပါတယ်။ပျော်တဲ့ဝမ်းနည်းတဲ့ဒေါသဖြစ်တဲ့စတဲ့စိတ်ခံစားမှုတွေကိုတရားထိုင်ခြင်းအပြင်ထိ ंछ ုံနိုင်ပါတယ်။တရားထိုင်တဲ့အလေးကျင့်ပုံများလေလေစိတ်ခံစားမှုတွေကိုဖြစ်စေနိုင်တဲ့အတွေးနဲ့အလုပ်တွေကိုပုံမူပိုင်းခြားသိမြင်လာပြီးထိ ंछ ုံနိုင်မှာဖြစ်ပါတယ်။၄. ဆုံးဖြတ်ချက်တွေပို့ပြီးမှန်ကန်လာမယ်။နေ့စဉ်နေ့တိုင်းတရားထိုင်ခြင်းအပြင်သင်ရဲ့အတွေးအလုပ်နဲ့စိတ်ခံစားမှုတွေကိုပို့ပြီးစင်ကျင်ထိ ंछ ုံနိုင်လာမှာဖြစ်တဲ့အတွက်ဆုံးဖြတ်ချက်တွေချမှတ်ရမှာလဲပို့ပြီးအထောက်အကူဖြစ်စေပါတယ်။ကတောင်ကနေအချင်းတွေတခုမှစိတ်လိုက်မှန်မှမဆုံးဖြတ်ပဲတေချာစင်ကျင်သုံးသက်ပြီးအမှန်ကန်ဆုံးဆုံးဖြတ်နိုင်စေမှာဖြစ်ပါတယ်။ငါဘဝရဲ့ခြေလှမ်းတွေကိုဖြည်းဖြည်းမှန်မှန်လှမ်းနိုင်စေတယ်။ဘဝဆိုတာကတာတူပြေးပွဲမဟုတ်ပါဘူး။မာရသွန်ပြေးပွဲတစ်ခုဖြစ်ပါတယ်။အလောတကြီးအလင်းစလိုလှုပ်စရာမလိုပဲဖြည်းဖြည်းမှန်မှန်အောင်ပွဲခံနိုင်မှုလိုပါတယ်။တရားထိုင်ခြင်းကသိစိတ်ကိုတည်ငြိမ်အေးချမ်းစေပြီးဖြည်းဖြည်းမှန်မှန်အလုံးလုံးစေနိုင်တာကြောင့်အချင်းအရာအလုံးကိုလည်းပြေးပြေးမှန်မှန်အတိုင်းနှုတ်ဆောင်ပြီးမြောက်သွားစေနိုင်ပါတယ်။6. အရေးချင်းတစ်ခုတိုးတက်လာစေရယ်။တခြားအရေးချင်းတွေမဟုတ်ပါဘူး။တရားထိုင်တဲ့အရေးချင်းကိုဆိုလိုပါတယ်။တရားထိုင်ခြင်းကတခြားအရေးချင်းတွေလိုပဲလေးချင်းမှုနဲ့အာရုံစူးစိုက်မှုတွေလိုအပ်ပါတယ်။ဒါအပြင်ပုံမှန်တရားထိုင်ခြင်းအပြင်တခြားအရေးချင်းတွေကိုသင်ယူဖို့လည်းလွယ်ကူစေနိုင်ပါတယ်။တရားထိုင်ခြင်းကပြိုင်ပွဲတစ်ခုမဟုတ်ပါဘူး။ကြာရှုံးစရာလည်းမရှိပါဘူး။လုံးကြည့်မယ်ဆိုရင်အကျိုးကျေးဇူးပဲရှိပါတယ်။ဆုံးရှုံးစရာမရှိပါဘူး။ဘာသာရေးအလေးချင်းတစ်ခုအနေနဲ့ကျင့်နိုင်တယ်လို့တခြားအကျိုးကျေးဇူးတွေလည်းရရှိစေနိုင်တဲ့အကျင့်ကောင်းတစ်ခုဖြစ်ပါတယ်။9. ကျေနပ်ပျော်ရွှင်မှုပုံမူခံစားရမယ်။ကျေနပ်ပျော်ရွှင်စရာကောင်းတဲ့ဘဝတစ်ခုကိုမလိုချင်တဲ့သူမရှိပါဘူး။တရားထိုင်ခြင်းဟာသင်ဘဝရဲ့ကောင်းခြင်းတွေကိုမြင်နိုင်စေပြီးကျေနပ်စရာတွေကိုခံစားမိစေနိုင်ပါတယ်။လက်ရှိဘဝကိုလည်းပုံမူအတိအမှတ်ပြုလာနိုင်မှာဖြစ်ပါတယ်။၈. အခမဲ့လှုပ်ဆောင်နိုင်တယ်။တရားထိုင်ခြင်းကြောင့်ငွေကုန်ကြေးကျမရှိပါဘူး။ဘယ်နေရာဘယ်အချိန်ပဲဖြစ်ဖြစ်လှုပ်ဆောင်နိုင်တဲ့အကျင့်ကောင်းတစ်ခုလေးဖြစ်ပါတယ်။၉. ဘယ်နေရာမှမဆိုလှုပ်ဆောင်နိုင်တယ်။တရားထိုင်မှုအတွက်အဆင်ပြေမဲ့နေရာတစ်ခုကိုရွေးချယ်လိုက်ပါ။အများစုကတော့တိတ်ဆိတ်ငြိမ်သက်တဲ့နေရာတစ်ခုကိုရွေးလို့ရှိပါတယ်။တဘာဝနဲ့နီးစပ်တဲ့နေရာတစ်ခုမှလည်းလှုပ်ဆောင်နိုင်ပါတယ်။၁၀.အမှန်တကယ်အကျိုးသက်ရောက်မှုရှိရယ်တရားထိုင်ခြင်းရဲ့အကျိုးကျေးဇူးတွေကိုသိပ္ပံနည်းကြအတည်ပြုထားပြီးသားဖြစ်ပါတယ်ပုံမှန်တရားထိုင်တဲ့အလေးကျင့်ရှိရသူတွေကဘဝမှာတွေ့ကြုံရတဲ့လောကဓာတ်တွေကိုပုံမှန်ခန္ဓာရည်ရှိလာစေပါတယ်ရုပ်ပိုင်းဆိုင်ရာအကျိုးကျေးဇူးတွေအနည်းနဲ့သွေးဖိအားကိုညှော်နေစေတာစိုးရိမ်သောကနည်းပါးစေခြင်းနဲ့ကိုယ်ခံအားစနစ်ကိုတိုးတက်ကောင်းမွန်စေခြင်းတို့ကိုဖြစ်စေနိုင်ပါတယ်စိတ်ပိုင်းဆိုင်ရာအကျိုးကျေးဇူးတွေအနည်းနဲ့ခံစားမှုနဲ့အတွေ့တွေကိုပုံမူနားလည်လာစေပြီးပျော်ရွှင်မှုကိုပုံမူရရှိလာမှာဖြစ်ပါတယ်။တရားအားထုတ်ခြင်းဖြင့်ရရှိနိုင်သောအကျိုးကျေးဇူးများတရားအားထုတ်ခြင်းဆိုတာတရားသဘောကိုသ
တဘောတရားကိုသိမြင်အောင်အားထုတ်ကြိုးစားခြင်းဖြစ်ပါတယ်။တဘောတရားဆိုတာဖြစ်ပျက်ရုံနံတဘောတရားမဖြစ်မပျက်နိဗ္ဗာန်တဘောတရားလို့နှစ်မျိုးရှိရန်အရင်းနှစ်မျိုးလုံးကိုသိမြင်နိုင်ရတဲ့အတွက်ကြိုးစားအားထုတ်ခြင်းကိုတရားအားထုတ်ခြင်းလို့ခေါ်ပါတယ်။တနည်းအားဖြင့်တရားအားထုတ်ခြင်းဆိုတာဗုဒ္ဓရဲ့တရားတော်နဲ့အညီနိမ့်မှန်လန်းကြအားထုတ်ခြင်းကိုခေါ်ပါတယ်။ဗုဒ္ဓဟောကြားတဲ့တရားတော
Sajang, Ananda Lakana, Mahadadi Patan, Sare, Gentle Jenny, Tobong Yaswago, Porto Hotaro Mugavare. Eri diarori ma pashi, Nila Nane and ye, Josa Atomada, Gonzo diarigo, Shashi Nizama Pipare. Tumaho Baga, Malula Ade Sujumane, Dwejo Yanai Mare. Show the body yang, Nan the body yaru ye, a chini man, Chichin, Piachin, Bodin, Yauchin, Shinjin, Dejinogo, Timmy Al, and Nisa Toka and Nadami Al, Josa Ato Baye. De, say to a pusin, than Shinjin. Ne, Mabuzui, Munguju Yarojin. Do, Gomasin ye, Samasin yejin. Le, a simi a dinya, Manyango, Yashijin. Nga, Nabango, Minjin, Yamau, Yugajin. Sare, Gonzo Namago Yashinai Zao, Nebo Daga, Maha the Ditana Dodoma, a D and Lee Hojaro Mubare. De, say dab you say, than Shinjin. The Tibetan diarone and ye, Shonan do ye, Sijin Piachin the Bo, the Muta Pope Yalejin. Nia di ma, Mimin Jindo Yaldojin. Madim Yejin and Nisa the Bogo, Bye Bye Nine Nine Timmy Ao. Ato Tadu ye, say Daga, Lujin Muloba, Majina Mutoda, Madriwe Mut Moha. Yona the Bogo, Nahu, Timmy Yusamu, Dati Sare, Gili Damia, Jone Babia, Ginsin the Pin, Pusin Mimia Lavare, Yona Pi Puesi Tare Mimi Kanama, Nga, Du, Lu, Bogo, the Doma Machi, Pipia Nido, Yona the Bodi Yamiada, she Ihu, Timmy Lavare, Mimi Kanama, Amy Shin Abi, Say Der Pusin, Danshin Kaima Lavare, Ne, Mabu Maswe, Mungu Juya Roti. Ido cana ame genie narane mia. Mimi came to a dark yare. Miba buba, swim you. May think a hamyane. A tata she the map, you see, with tumia. Jessie so shone a car. So ye buzimu. Buba mood dog up, mapsitobau. Bazo le suro. Came in to a diare. Does she the me alunga. Pippi pieta de. Jona the body yamane. Puesi taraja. Matimeja the pie. Ido so show piaci yara jamabe. Todo so ye buba mood dog up, mapsi. Ye sella, go dream ye dan amule, mepsito wau. Go dream ye dan dia. So ye boozwe, same agent of Piaga. Maso ye moo, mabuzwe do ah, go dreaming suramashido ba. Though, go masin ye, same as in ye jay. Dilo so ye boozwe moo, doga mashibe, say tiga moo mashibe. Didi ye ye nina do ye say daga. Mimi ye, show by jama ye go matiga see ye be. Show by jama, danswan ye gole, a tango, you name mare. Taja, dea atotia, Gokanago, gemas in a nepin, Doga pisiam yane, don't do dole, Doga mape, Muzia dole, Mangur or eti, Yona dea, gine piadania jao, same as in a novau, Say ye chanda nai mare, E say ye chamuga, Yobaisaya gemma yugule, a talgo pura jao, dea atotia, Go say see ye mugo mapisibe, Go ne say go, shunle tammy sibi, a dashi see nai mare, Lee. Same ye a dinya, manyan go ya jay. Dilo boozwe, go jay mudan go canina ao, yona no ye matimia at the bogo, bye bye nine nine dimia tare. Mimiro ye we better than yango, a same saint shinja ao ato doba ye. Doka go doka man, doka pijango, doka pijang man, doka toyago, doka toyaman, doka tojango, doka tojang man, dimia nine, a ria manyan go yashi nine mare. This aliba, a man diago, dimian I ne, Manyango, miyashi doja, Jona and I, Nessi Maywe, Ludara, Dania Leni Tama doja, Manyango yashian, a mame, a lulu at lavare. Nga, Nabango, dimian jay. Nessi Nagui, a limia dua. Bima beheda a ya witu rigo, a man a dime a dimian I mau. Eri lube, this aliba go mati dua, Naban di hudo, Jona kate, chobian yene. Dandy duca and yeta go, Matina mau. Dea atota du yashi tare, manyangada. Doka kate, chopia nine. And yeta the bo, neban tenago, dimi nai mare. Di dea navaruga. Dea atotinza, yashi nine.
ကောင်းကျိုးတရားတွေဖြစ်ကြပါတယ်။တရားထိုင်ခြင်းမှာရရှိနိုင်တဲ့သိပ္ပံနိစ္စကျမ်းမာရေးကောင်းကျိုးများ။တရားထိုင်ခြင်းဆိုတာမြန်မာလူမျိုးများအတွက်ရှင်နည်းရဲ့အလေးအကျင့်တစ်ခုဖြစ်ပါတယ်။အခုအခါကမ္ဘာတဝန်းမှာရှိတဲ့လူပေါင်းများစွာတို့ကတရားထိုင်ခြင်း mindfulness exercise ကိုဘာသာရေးအနေနဲ့မဟုတ်ဘဲကျမ်းမာရေးအနေနဲ့လှုပ်ဆောင်တဲ့အလေးအကျင့်တစ်ခုအဖြစ်စွန့်မြဲစွာလှုပ်ဆောင်နေကြပါတယ်။ တရားထိုင်ခြင်းကြောင့်ရရှိရဲ့အကျိုးကျေးဇူးများစွာရှိပါတယ်။ကိုယ်ခန္ဓာကျန်းမာတန်ဆွမ်းရတာမကစိတ်ကျန်းမာရေးအတွက်လည်းအထူးကောင်းမှုပါတယ်။တရားထိုင်ခြင်းဆိုတာကမိမိရဲ့စိတ်ကလေးကိုအာရုံတစ်ခုတည်းပေါ်မှာစူးစိုက်နေရဖြစ်ပါတယ်။တနည်းအားဖြင့်မိမိရဲ့စိတ်ကိုဝင်လေထွက်လေပေါ်မှာအာရုံပြုနေရဖြစ်ပါတယ်။တရားထိုင်ခြင်းကြောင့်ရရှိရဲ့အကျိုးကျေးဇူးများစွာရှိပါတယ်။တဲ့သွေးဖိအားကိုထ
ဒီကနေ့မှာတော့နှလုံးနဲ့သွေးကြောများကိုထိန်းချုပ်ပြီးရအာယုံကြောင့်တွေကိုဖြေလျှော့ပြီးရအတွက်နှလုံးနဲ့သွေးကြောအတွင်းရှိသွေးပြီးအာကိုလျှော့ချစေပါတယ်။နေ့စဉ်တရားထိုင်ပြီးခြင်းဖြင့်သွေးပြီးအာကိုထိန်းချုပ်နိုင်မှာဖြစ်ပါတယ်။နေ့နှလုံးရောဂါနှင့်လေးဖြတ်ခြင်းကိုကာကွယ်ခြင်းတရားထိုင်ခြင်းကြောင့်စိတ်ပြည့်စုံမှုကိုလျှော့ချပေးရုံသာမကတွေးပြီးအာကိုလည်းထိန်းချုပ်ပေးပါတယ်။ ဒါအပြင်အသက်ရှူသွင်းရှူထုတ်ကိုပုံမှန်ဆူဆိုင်လုံဆောင်နေရကြောင့်ကိုယ်ခန္ဓာအတွင်းသွေးလည်ပတ်မှုကိုကောင်းမွန်စေရကြောင့်နှလုံးရောဂါနဲ့လေးဖြတ်ရောဂါများကိုကာကွယ်ပေးပါတယ်။၃အနာသက်သာစေခြင်းတရားထိုက်ခြင်းကစိတ်ငြိမ်းချမ်းမှုစိတ်တည်ငြိမ်မှုကိုရရှိစေရုံသာမကအုန်းနာမှာအန်ဒော်ဖင်ဟော်မုန်းကိုထွက်စေပါတယ်။အန်ဒော်ဖင်ကတဘာဝအလျောက်အနာသက်သာစေတဲ့ဟော်မုန်းဖြစ်ပါတယ်။ အဲ့ဒါကြောင့်ကင်ဆာယောဂဝေဒနာရှင်နေနဲ့နာကျင်မှုကိုခံစားနေရတဲ့လူနာတွေမှာတရားထိုင်ခြင်းကြောင့်အနာသက်သာစေပါတယ်။၄စိတ်ဖိစီးမှုကိုလျှော့ချပေးခြင်းတရားထိုင်နေစဉ်မှာမကောင်းသောအတွေးတွေနဲ့အဆူးမြင်အတွေးတွေကိုလျှော့ချပေးပါတယ်။တရားထိုင်နေစဉ်မှာစိတ်ကဝင်လေထွက်လေပုံမှာအာယုံဆူဆိုင်နေရတာကြောင့်စိုးရိမ်ကြောင်းကြများကိုမိပြောက်ကစိတ်ဖိစီးမှုကိုလျှော့ချပေးပါတယ်။ထို့ကြောင့် စိတ်ကြောယောဂရှိသူများအနေနဲ့တရားထိုင်ခြင်းအလေးအကျင့်ကိုပြုလုပ်ပေးခြင်းဖြင့်အကောင်းမြင်စေတွေတိုးဝလာပြီးရောလူလောကမှာပိုပြီးနေပျော်လာပါမယ်။၅အိပ်ပျော်စေခြင်းညာဘက်အိပ်ရာဝန်ခံသည့်အတွေးများနေခြင်းအိပ်မပျော်ခြင်းရဲ့အဓိကတော့ချက်ဖြစ်ပါတယ်။မိသားစုအရေးကျန်းမာရေးအလုံးကိစ္စတွေနဲ့များမြောင်လာတဲ့လူပေါင်းမှာအတွေးကိုစီနဲ့စိတ်ဖိစီးမှုကိုခံစားကြရပါတယ်။တရားထိုင်ခြင်းအလေးအကျင့်ဖြစ်လ
ကိုထိန်းချုပ်လာနိုင်ပြီးလှုပ်ရှားနေတဲ့စိတ်ကိုတည်ငြိမ်စေကာညာဘက်အိမ်မပြောခြင်းကိုပျောက်ကင်းစေတယ်။၆မှတ်ဉာဏ်ကောင်းမွန်လာခြင်းစိတ်လှုပ်ရှားခြင်းကနာမငြိမ်ခြင်းနဲ့အာယုံစူးဆိုင်မှုမရှိခြင်းတို့ကမတည်ငြိမ်တဲ့စိတ်ကိုဖော်ပြနေပါတယ်။မတည်ငြိမ်တဲ့စိတ်ကအတွေးပေါင်းစုံနဲ့စိတ်ခံစားမှုမျိုးစုံကိုခံစားရမယ်။စိတ်တက်အတက်ကြနဲ့လှုပ်ရှားနေသောစိတ်တို့ကြောင့်အာယုံစူးဆိုင်မှုမရှိဖြစ်တတ်တယ်။တရားထိုင်ခြင်းဖြင့်မတည်ငြိမ်သောစိတ်ကိုအေးချမ်းအောင်ထိ ंछ ုံနိုင်ခြင်းဖြစ်ပါတယ်။အဲဒါကြောင့်ចောင်းသူចောင်းသားများအနေနဲ့မနေ့တစ်ကြိမ်ညတစ်ကြိမ်10မိနစ်ခန့်တရားထိုင်ပြီးခြင်းအပြင်မှတ်ဉာဏ်အားကောင်းလာပြီးလေးလာမှတ်သားရမှတိုးတက်လာမယ်။ဒါအပြင်စိတ်အေးချမ်းမှုရှိနေပြီးစိတ်ကငြိမ်နေခြင်းဖြင့်အသက်ကြီးလာတဲ့အခါမှာလည်းတတိမေခြင်းမှတ်ဉာဏ်ပျောက်ဆုံးခြင်းနဲ့အဲဇိုင်းမားရောဂါဖြစ်ခြင်းကိုကာကွယ်ပေးပါတယ်။တရားထိုင်တာကြောင့်စိတ်တည်ငြိမ်မှုရရှိပြီးရောကိုယ်ကျန်းမာခြင်းစိတ်ချမ်းသာခြင်းကိုရရှိနိုင်တာကြောင့်တရားထိုင်ခြင်းအလေးချင်းကိုနေ့စဉ်လှုပ်ဆောင်ပြီးတော့အလုံးစုံငြိမ်းချမ်းခြင်းကိုရှာဖွေနိုင်မှာဖြစ်ပါတယ်ရှင်။ဒါကြောင့်ဒီဓမ္မဗီဒီယိုကိုကြည့်ရှုနားဆင်နေတဲ့ဓမ္မမိတ်ဆွေဟာလည်းတရားထိုင်ခြင်းကြောင့်ရရှိနိုင်မယ့်အကျိုးတရားများစွာကိုသိရှိသွားပြီမလို့နေ့စဉ်ဒီကမိမိရဲ့အားလက်တဲ့အချိန်ဒီမှာဘဝအတွက်တဏှာအတွက်အထောက်အကူတကယ်ဖြစ်စေမယ့်ဝိပဿနာတရားကိုအားထုတ်ကြပါလို့အထူးပဲအကြံပြုရင်ဒီနေ့ဗီဒီယိုလေးကိုဒီမှာပဲရန်နာလိုက်ပါရရှင်။နားဆင်မိခဲ့ကြတဲ့ဓမ္မမိတ်ဆွေပရိသတ်များအားလုံးလည်းစိတ်ချမ်းသာခြင်း၊ကိုယ်ဤချမ်းသာခြင်းများနဲ့ပြည့်စုံနိုင်ကြပါစေရှင်။